有请欢迎大家随便打开马端路梅路梅的 CR 哦CBIT 加出的 Vitamin C 瓦达波呢加第二那些比如说 MBB Skit 的那三个波波呢哎呀你看路梅比马巴达你塞比哦三爷四爷这五爷那个哇这五爷我这栋你皮爷这栋皮你爷三爷啊啦哩啵喏，阿妈不搞啦，太皮皮了，懂吗啵？这个 sponsor 比啦咯，滴 C 币，滴 vitamin C 瓦渣耶 ，MBB 斯基耶啵喏，啊啦哩，娘妈不没事耶，都有。Hello， hello， 亲爱。Hello。妈，都来抱我没 ？Hello。妈来抱我没？มานําไปนําไปสักพอจองเลยว่ะคราวนี้ก็volunteer ป่ะเนาะถ้าจองเลยถ้าเรามาตู่ถ้าเราสะสอนตู่เราก็ได้กูอัพขึ้นมาละสะสอนน่ะมาตู่เราไม่สักทีจําพอเนาะโอเคอ่ะเดี๋ยวเราตอบไปอย่างเนาะโอเคครับพุทธะพะยาศิอายุอยู่มันซะบาลุอยู่เตปุจอมีสงเสร็จจะแลอจีกุนดอเยซูอูดีอยู่เตซวาสิกะปุญโญมีดาดนารอทุนลินเจลุเยโลผิดขวนจองดูรอเส้นเตยาแม่ตรีแลนาอยู่ในมาดีSaintation lamp jagedi bu bin lwe nei emi si yong chi zwa khyi set cha ba mi alu dana myo si che ya le ya mi gao mya phit tuတန်ကြရောယဟန်မြတ်တွင်လေကြီးညိုနိုင်ပါသည်တဒနာကိုဆောင်းလျှောက်ကြသည်တန်ကြကိုယေရှုများကိုရိုသေစွာဥညွတ်ကြောပါသည်လူကားအားလုံးတွေအာကိုအားထားစရာဆိုလို့ရှိရင်ဒါလူရောက်120သားပေါ့နော်120သားကိုအဲဆန်ရယ်စီရယ်အဲစက်တွန်ဒီစက်တွန်ဖြူပြီးရင်ကြက်ဥပေါ့နော်ပြီးရင်စီဗစ်ကထုတ်တဲ့ဗက်တာမစီဝါကြရယ်ပြီးရင် MBB skip ပေါ့နော်အဲ့မုံတွေကိုအဓိကထူထမ်းခဲ့ပါတယ်အားလုံးအဲလူရောက်120သားကိုရှီပီတာနဲ့နိုင်တရားဘက်မှာအယောက်60သားပြီးလို့ရှိရင်စေမိုင်ဘက်မှာ60သားအာနှစ်ခါခွဲပြီးတော့ထူလိုက်တယ်ပေါ့နော်အဲ့တော့ဆောင်လို့အားလုံးလဲသာဓုခွန်နိုင်ကြပါစေပြီးလို့ရှိရင်ဒီထက်လည်းတလားအဲလှူပြစ်တန်းပြစ်အောင်ကြိုးစားသွားမှာအားလုံးဒီဗီဒီယိုလေးကိုကြည့်ရှုပေးလို့ကျေးဇူးများတင်ပါတယ်လို့ပြောချင်ပါတယ်အားလုံးကျေးမချမ်းသာကြပါစေ Hello ကင်မရာနောက်မှာပေါ့နော်ကင်မရာနောက်ကြွယ်ရသေးကောင်းများအော်တလန်လုံးမောက်ကူဘလုံးမောက်ကူရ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 မဆော်ကားရဲ့အက်ဆီဒန့်ဖြစ်ခဲ့တာအဲ့ဒီကမားတဲ့ထောက်ထားလीမတ်ချုပ်ပြီးပြောမတ်ချုပ်ပြီးပြောချွတ်ချွတ်ချွတ်အာခဏနေအင်ဂျင်တော့ချရမှာလေအဲ့တော့ကားပင်းပောက်သွားပါလားအမျိုးဆုံးဆော်မင်းရလာပို့ရပါလားမင်းရလာပို့တက်တဲ့တဲ့ဖလမ်ဆာကြီးစီလာတက်တဲ့တဲ့ဘာလို့လဲဒါဘူးလဲအိတ်ရှင်ဟမ်ဒါဘူးလဲကင်မရာမန်အိတ်ရှင်ဟမ်အိတ်ရှင်အမိတ်ရှင်အမိတ်ရှင်ပြောကြည့်
MHN. Okay, also, hello, man. Bye bye. Yeah, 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 yeah